ကျွန်တော်ဒီနေ့ရောက်ရှိနေတဲ့နေရာကတော့ကမ္ဘောဒီးယားဖနွန်ပင်မြို့ရဲ့အထင်ကြီးနေရာတွေကတစ်ခုဖြစ်တဲ့ Royal Palace နဲ့ဆေးဝါးပကိုးရာကိုလေ့လာကြည့်ကြမှာပဲဖြစ်ပါတယ်။ဒါကတော့ Royal Palace ရှေ့မှာနှစ်နာရီလောက်ဖုံးမှာမို့လို့ဝင်ဖို့စောင့်နေတာပါ။ဒီကငှက်တွေနဲ့လိုက်စော့Royal Palace ကိုလာမယ်ဆိုလို့ရှိရင်သတိထားမှာကမနက်စောစောမနက်၈နာရီလောက်ကနေစပြီးတော့မှဝင်လို့ရမှာဖြစ်ပြီးတော့မှနေ့လယ်မှာဆိုလို့ရှိရင်တော့ထမင်းစားချိန်သဘောမျိုးနဲ့ခဏနားပြီးတော့နေ့လယ်2နာရီနောက်ပိုင်းမှာပြန်ပြီးတော့မှဝင်လို့ရမှာပဲဖြစ်ပါတယ်။နောက်တစ်ခုသတိထားမှာက Royal Palace ကိုဝင်တော့မယ်ဆိုလို့ရှိရင်ဒူးကောင်းနဲ့လက်မောင်းပေါ်တဲ့အဝတ်အစားတွေကိုဝတ်လို့မရပါဘူး။ပြီးတော့ဒီမှာတွေ့တာမြေပုံပေါ့ Palace ထဲမှာဒီနောက်မှာ Palace ထဲမှာလဲလို့ရအောင်ရှေ့ဝင်ရမှာပါစာရွက်မိုးလေတဲခုနပြောနေရတယ်ဒါကဘာလုပ်တဲ့ဟာဒါလေးကြည့်ပြီးသွားရတာပါဟုတ်လားကြည့်ရစရာပါဒါကတော့ဝင်ချင်းတွေ့ရတဲ့ဒါ Palace ပေါ့အနံ့လေးကတော့မှုရတော့ဗာအနံ့လေးလည်းမပြီးနော်ဘာပန်းနံ့လည်းမသိပြောရရင်တော့ကျွန်တော်တို့ရှိမှဆိုတာကျုံနဲ့နန်းနဲ့တူတူပါပဲပုံစံကတော့သဘောတရားကတော့ဒါကသူတို့ရဲ့ Royal Palace ပေါ့ဟိုးနောက်မှာရှိတယ်အေးဘာပြောချင်တယ်လို့ဒီကိုကြည့်ပြောလေဒီကိုကြည့်ဘာဖြစ်တယ်ဒီကိုတေချာကြည့်ပြောလေအဲ့လိုငြိမ်ပြောရတာပြောချင်းငြိမ်လေးပြောချင်တဲငြိမ်ပြောရတာ1 2 3မတက်လေးရက်ပြီးတော့လေ Royal Palace ကို19ရာစုလောက်က King Norodom ကတည်ဆောက်ခဲ့တာဖြစ်ပြီးတော့မှယခုလက်ရှိအထိကမ္ဘောဒီးယားဘုရင်တွေရဲ့နန်းတော်လည်းဖြစ်ပါတယ်။ Royal Palace မှာတော့အဓိကအဖြစ် Throne Hall လို့ခေါ်တဲ့ရွှေရောင်တွေတောက်ပနေတဲ့ပလင်ခန်းမရဲ့ Moonlight Pavilion လို့ခေါ်တဲ့ဘုရင်တွေဧည့်သည်တွေကိုလက်ခံတဲ့နေရာတွေကတော့အဓိကကြော်ကြပါတယ်။အဆောက်အအုံတွေရဲ့အတွင်းပိုင်းတွေကိုတော့ဖုန်းတွေကင်မရာတွေနဲ့ဗီဒီယိုရိုက်ခွင့်မပေးတဲ့အတွက်အခုပြောပြခဲ့တဲ့နေရာတွေကိုတော့မြိုင်းခဲ့ရပါဘူး။တဆောင်ချင်းစီပေါ့ဒါဒီဘက်ကတဆောင်ပြီးသွားပြီ။ကျွန်တော်ဒီအပြင်ထွက်မယ်ပြီးဒီမှာထပ်သွားမယ်ဒီဘက်ကကျတော့ဆေးဘပကိုးတော့သွားရနေတော့ဆေးဘပကိုးတော့သွားပါမယ်သူဆေးဘပကိုးတာဘာတွေရှိလဲကားတော့ဆေးဘပကိုးတာဝင်ချင်း entrance မှာတွေ့ရတဲ့မြင်ခွင့်မှာအခုရောက်ရှိနေတာကတော့ဆေးဝါးပကိုးရာတရှိရာဝင်းထဲပဲဖြစ်ပါတယ်ဆေးဝါးပကိုးရာရဲ့ထင်ရှားကြော်ကြားတဲ့ထူးခြားချက်တွေကတော့ကျမ်းပြင်မှာငွေပြားပေါင်း9000ကျော်ခင်းထားတဲ့အပြင်အဓိကအရန်တက်ပဲ့လှတဲ့ကြောက်စိမ်းဖျားရဲ့ရွှေအချိန်90ကီလိုဂရမ်နဲ့ပြုလုပ်ထားတဲ့ရွှေဖျားရဲ့အကြောင်းမူပဲဖြစ်ပါတယ်တော့ကြည့်လိုက်တက်ဒါကခုနကတော့ကျွန်တော်တို့ဝင်ကြည့်ပြီးပြီပေါ့နော်ဒါကကျွန်တော်တို့ကပြန်ထွက်လာပြီဒါတော့ဆေးဘပကိုးတာပါသူကအထဲထဲမှာဖျားဆွန်းလို့တော့ရှိရဲတော်တော်လေးလည်းတက်ပဲအထဲထဲမှာတော့ဗီဒီယိုတွေတက်ပုံတွေရိုက်လို့မရလို့ပါဒီဆေးဘပကိုးတာကဒီ Royal Palace ရဲ့နောက်ကျောမှာရှိပါတယ်ဒီမှာဒီနဲ့သူ့မိနေကတော့အမြဲတမ်းပဲဖြစ်နေကြတယောက်ကငိုတယောက်ကစိတ်တိုးဖြစ်နေကြနေတာတွေကဖြစ်နေကြအနေထားတွေပေါ့ဒီနားလေးလှရဘာပဲလဲမသိဘာတောက်နေတော့ဘာတောက်နေငိုလို့ပြီးသွားပြီလားနည်းနည်းတော့ချင်နည်းနည်းတော့ချင်လို့ငိုပါလားငိုလို့ပြီးပြီလားဒီထဲမှာကတော့ဒါပါဒီဘင်းနေခက်ကထန်းစင်မှာဝေါ်ရင်တွေကပြထားတာ
ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်လာမယ့်ဗီဒီယိုတွေမှာတော့ဒီဆက်ပိုကောင်းတဲ့အကြောင်းအရာတွေကိုပြောပြပေးမှာဖြစ်လို့ကျွန်တော်ရဲ့ YouTube channel လေးကို like and subscribe လုပ်ထားပေးပါအောင်ခင်ဗျာ